budget တိုးရမယ်ဆိုရင်နေစားလာပေးပညာရေးဝန်ထမ်းတွေကိုဦးစားပေးပြီးနေရာပေးသွားမယ်လို့ NLD ပြောရေးဆိုခွင့်ရှိသူကပြောပါရယ်ဒီသတင်းကိုဇေယချမ်းအေးကပေးပို့ထားပါရယ်ရှင်ပညာရေးဦးနှံထံက2016ခုနှစ်ကစတင်ပြီးအခုချိန်ထိနေစားလာပေးရုံးဝန်ထမ်း4000ကျော်ခန့်အပ်ခဲ့တာပါအဲ့ဒီဝန်ထမ်းတွေကိုအများအားဝန်ထမ်းတွေအဖြစ်ခန့်အပ်ပေးဖို့ရုံးဝန်ထမ်း30ကျော်ကနိုဝင်ဘာ10ရက်နေ့ကနေပြီးတော့မှသတင်းစာရှင်းလင်းပွဲပြုလုပ်ပြီးတောင်းဆိုခဲ့ပါရယ်အမြဲတမ်းဝန်ထမ်းဖြစ်မခန့်အပ်သေးတဲ့အတွက်နေသာလာပေဝန်ထမ်းတွေဟာလစာနဲ့ဝန်ထမ်းလုပ်သက်အတွက်နှိမ့်နာမှုတွေကြုံတွေ့နေရပါတယ်။ဒီအခြေအနေနဲ့ပတ်သက်လို့အခွင့်အရေးရရင်နေသာလာပေပညာရေးဝန်ထမ်းတွေကိုဦးစားပေးပြီးနေရာပေးသွားဖို့ NLD ပါတီကအစိုးရကိုတိုက်တွန်းပေးမယ်လို့ပါတီပြောရေးဆိုခွင့်ရှိသူဒေါက်တာမြင့်မြင့်ကနိုဝင်ဘာ12ရက်နေ့ကပြုလုပ်တဲ့မြန်မာဆက်သွယ်ရေးလုပ်ငန်း MPD ရဲ့ဆရာပြည့်ကွန်ပျူတာသင်တန်းဆင်ပွဲပြီးမှပြောပါတယ်။ဟာပညာရေးမှာမပေါ့တခြားဌာနတွေမှာလည်းကျွန်တော်တွေ့ရပါတယ်။တနည်းအားမှာဆိုရင်ကျွန်တော်တို့လုတ်သက်20နှစ်20ရှိကြတော့ဒီနေစားလာပေးရတယ်မတက်သေးဘူးဖြစ်နေတယ်။ဒါကတော့ကျွန်တော်တို့ဒီသူသက်ဆိုင်ရာဌာနရဲ့ budget နဲ့သူရဲ့ဝန်ထမ်းတော့ဖွဲ့စည်းပုံတွေပုံမှန်လည်းမူတည်ပါတယ်။ဖြစ်နိုင်လို့တော့သူတို့ကဦးစားပေးမှာလို့လုပ်သွား။နေစားလာပေးပညာရေးဝန်ထမ်းတွေကိုအများအားဝန်ထမ်းတွေဖြစ်ပညာရေးဝန်ကြီးဌာနကမခန့်အပ်ပေးနိုင်သေးတာ budget ခက်ခဲကြောင်းဖြစ်ပါတယ်။မြန်မာနိုင်ငံကပညာရေးနဲ့ကျန်းမာရေးဘတ်ဂျက်တွေဟာအခြားသောဝန်ကြီးဌာနတွေရဲ့ဘတ်ဂျက်တွေထက်နည်းပါးနေသေးလဲဖြစ်ပါတယ်။ NLD အစိုးရတက်လာပြီး3နှစ်နီးပါးကြာတဲ့အထိပညာရေးကဏ္ဍမှာမြင်သာတဲ့တိုးတက်မှုမရှိလာတဲ့အပေါ်ဝေဝံမှုတွေကိုပါတီကသိနာလည်ထားပြီးစိတ်ရှည်ပေးကြဖို့ဒေါက်တာမြင့်မြင့်ကဆိုပါတယ်။ကျွန်တော်တို့နိုင်ငံကဘာသာရေးရချုပ်တယ်လို့ပညာရေးဆိုတာကကျွန်တော်တို့ဒီနေ့မှာနော်ချက်ချင်းနော်နိုင်ငံရဲ့စီးပွားရေးကမသိတာနော်အဲ့တော့ကျွန်တော်ဒီမှာကျွန်တော်ရင်းနှီးမြှုပ်နှံတာအစားဘူးနော်အစားတုံးတာပို့ပြီးရင်းနှီးမြှုပ်နှံတယ်သို့တော်လည်းကျွန်တော်သူ့ရဲ့အကျိုးရလတ်မတွေ့ရတဲ့အခါမှာအချို့ကစိတ်ပြတ်တာလည်းရှိပါမရှိသို့တော့ဒီပညာရေးစနစ်မှာနော်ကျွန်တော်မြှုပ်နှံလိုက်ခြင်းအပြင်ရည်ရှိမှာတော့ဒါအကျိုးရှိတာပဲဆိုတော့ကျွန်တော်ကပြောချင်တယ်ဒီကိစ္စလို့နဲ့ပတ်သက်ပြီးပြည်သူ့လွှတ်တော်ပညာရေးမြင့်တင်မှုကော်မတီဥက္ကဋ္ဌဒေါက်တာတင်အောင်ကပညာရေးဝန်ကြီးဌာနအနေနဲ့ရရှိထားတဲ့ဘတ်ဂျက်တွေကိုစနစ်သစ်ပညာရေးကဏ္ဍလိုအပ်နေတဲ့ဆရာခန့်သာရေးကဏ္ဍအခြေခံအဆောက်အဦစောက်လို့ရေးစားတဲ့နေရာတွေမှာဦးစားပေးသုံးစွဲနေရတာပါအဲ့ဒီအတွက်နေသာလာပေးဝန်ထမ်းတွေကိုအများလုံးဝန်ထမ်းတွေအဖြစ်မခန့်အပ်နိုင်သေးတာဖြစ်တယ်လို့မီဒီယာတွေကပြောဆိုထားပါတယ်ကျွန်တော်ကဆရာချန်ရီပါ